အားလုံးပါမင်္ဂလာပါ UK Mastery Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပိတ်သက်တဲ့အားလုံးမင်္ဂလာပါဒါ Paris Saint-Germain ကနေ Real Madrid ကိုပြောင်းလာပြီးဖြစ်တဲ့ Kylian Mbappe ကလက်ရှိကမ္ဘာဘောလုံးလောကရဲ့ Superstar ဖြစ်ပြီးတော့ Probably ကမ္ဘာအကောင်းဆုံးဘောလုံးမှာတစ်ယောက်ပဲသူကကမ္ဘာဖလားရပြီးသွားပြီးအသက်20မပြည့်ခင်မှာလည်းကမ္ဘာဖလားရပြီးသွားပြီးကမ္ဘာဖလား Final ကိုဒုတိယအကြိမ်ကစားခဲ့ပြီးတော့အောင်မြင်မှုတွေအများကြီးရရှိထားသူဖြစ်တယ်ဆိုတော့ကမ္ဘာဖလားပြိုင်ပွဲမှာအမ်ပတ်ပေကခြေစွမ်းပြပြီးတော့ဒါပြီးခဲ့တဲ့ final မှာ hat trick သွင်းနေပြီး2018 final မှာ goal သွင်းခဲ့ပြီးတော့ကမ္ဘာဖလားမှာလည်းသွင်းကိုအများကြီးသွင်းထားတယ် World Cup မှာအမ်ပတ်ပေကတကယ့်ကို goal သွင်းစွမ်းရည်ကောင်းပြီးတော့အကောင်းဆုံးကစားမတယောက်ပေါ့လေအခုလက်ရှိမှာဒီမကြမီချိန်တည်းမှာပဲ Miloslav Klose ရဲ့ကမ္ဘာဖလားမှာ goal အများဆုံးသွင်းထားတဲ့စံချိန်ကိုလည်းချိုးမဲ့သူပဲဒါအသက်က25နှစ်ကမ္ဘာဖလားနောက်ထပ်2ချိန်3ချိန်ပါဒါပေမဲ့ထူးခြားစွာနဲ့အမ်ဘပ်ပေဟာယူရိုပြိုင်ပွဲမှာစုစုပေါင်း5ပွဲရှိပြီကစားတာပြီးခဲ့တဲ့2020ယူရိုမှာ4ပွဲကန်နေအခုဒီနေ့တပွဲအပါဝင်5ခုဆိုတော့အခုဩစတြီးယားနဲ့ပွဲမှာသူ့ရဲ့ပထမဆုံး first ever European goal ရဖို့1 by 1လွတ်ထွက်သွားတယ်အဲ့ပိုင်ခွင့်ရေးကိုဘေးကံပြစ်လိုက်လို့ပွဲအတွင်းမှာလည်းဒါပထမပိုင်းလုံးကလည်းအတိုင်းပဲသူ chance တွေရတယ်ဒါအခုယူရိုပွဲ5ပွဲကံပြီးပြီ။သူကဘာနဲ့တော့တူလဲဆိုတော့တိုမတ်မူလာနဲ့တူတယ်။တိုမတ်မူလာကကမ္ဘာဖလားနှစ်ချီစက်တိုက်5ခုနဲ့ကမ္ဘာဖလားဘာတကယ်ကိုအည်သွေးမြင့်နဲ့ကိုသွေးစွမ်းရည်ကောင်းတဲ့တိုက်စစ်မှုတစ်ယောက်ဖြစ်ပေမဲ့သူလည်းထူးထူးခြားခြားယူရိုပြိုင်ပွဲမှာဂိုးလုံးမမရသေးဘူး။မူလာတော့အခုဆိုရင်မူလာကကစားမပွားအဆုံးသတ်တော့ပြီ။အမှအမ်ဘပ်ပေကတော့အခုဒီယူရိုပြိုင်ပွဲစတာတော့ဒါဒုတိယအကြိမ်ပေါ့လေ။ဒါသူတက်အရွယ်ရရောဒါဒါပေမဲ့အခုသူ5ပွဲကံပြီးပြီ။အဲ့၅ပွဲမှာဂိုးပေါက်ကန်သွင်းမှု၄ချိန်ပဲတည်တယ်။ total အားဖြင့်18ချိန်18ချိန်ဂိုးပေါက်ကန်သွင်းတာမှာ၄ချိန်တည်ပြီးတော့တကယ့်ကိုအပိုင်အခွင့်အရေးတွေလွတ်တာ၅ချိန်တိတိရှိတယ်။ဒါအမှန်တမ်းပြောရင်တပွဲကိုသူ့ရဲ့ Premier Average Rating ကလည်းတကယ်တော့ Euro မှာသူ struggle ဖြစ်သူ့ရဲ့တပွဲ Premier Rating က 6.98 ပဲရှိတယ်။ဒါပြီးခဲ့တဲ့ဒီ Austria ကိုနိုင်တဲ့ပွဲကတော့သူ့ကြောင့်အနိုင်ကိုရသွားတာပေါ့လေ။သူ့ကြောင့်သူ cross ball တဲ့လုံကအော်စတြီးယားနောက်ခံလို့နဲ့ဒီလိုအုံကိုဖြစ်သွားတာပါပဲ။အမ်ဘပ်ပေကယူရိုမှာတော်တော်ကိုဆူဆူဝါဖြစ်နေတယ်။အခုအမ်ဘပ်ပေကဒီကမ္ဘာဖလားရဲ့ all time record goal scorer ပေါ့လေ။ဒါအိုက်ဂိုးကိုမြင်ဖို့၄ဂိုးပဲလိုတော့တယ်။၄ဂိုးပဲလိုတော့တယ်နော်။၄ဂိုးပဲလိုတော့တယ်။သူကလက်ရှိမှာမက်ဆီနဲ့ဆိုတကူးပဲကွာတာ။ဒါကမ္ဘာဖလားနှစ်ချိန်တွင်ဒါပေမဲ့ယူရိုမှာသူအခုချိန်ထိတော်တော်မသွင်းနိုင်သေးဘူး။ငါပွဲခံကိုမသွင်းနိုင်ဘူးတကယ်ဆိုရင်သူယူရိုရဲ့2024ချေစပွဲမှာသူစုစုပေါင်း10ပွဲခံတယ်ကိုကိုသွင်းထားတယ်ချေစပွဲမှာအရန်ကိုသွင်းအားကောင်းတယ်ပြင်သစ်လေးရေးစင်အတွက်အခုပွဲ80မှာ49ကိုဆိုတော့2ပွဲတကောလုံးထိသွင်းထားတယ်ကစားမပွားမှာလည်းအခုသွင်းကို289ကိုဒါကလပ် level မှာသွင်းပြီးတော့နိုင်ငံလေးရေးစင်ပါဝင်စုစုပေါင်းသွင်းကို300ချုပ်သွင်းပြီးသွားပြီဒါပေမဲ့လည်းယူရိုပြိုင်ပွဲရဲ့အမ်ဘပ်ပေအတွက်ကို ready မဖြစ်သေးတာပေါ့လေဆိုတော့တိုမတ်မူလာကစားမပွားဆိုရင်ကြာပြီတိုမတ်မူလာက2008 2010 2012 2012 2016 2016 2020 2014 2014 2020 2024မူလာကယူရိုပြိုင်ပွဲ5ချိန်ပြိုင်တယ်လုံးဝမသွင်းနိုင်ဘူးအမ်ဘပ်ပေကတော့ယူရို2ချိန်ပြိုင်တယ်မသွင်းအခုလူယူရိုမှာကျွန်တော်တို့ပြခရစ်စတီယာနိုတို့က14ခုနဲ့အများဆုံးသွင်းထားတယ်ဆိုတော့အမ်ဘပ်ပေရဲ့အခုအသက်အရွယ်က25ပြားနောက်ယူရိုတစ်ချိန်ကျင်းပရင်29တတိယချိန်နောက်တစ်ချိန်ထပ်ကျင်းပရင်သူ33ဆိုတော့နောက်ထပ်2ချိန်တော့သူ guarantee ပဲအဲ့နောက်ထပ်2ချိန်မှာအခုလက်ရှိနေသားရဲ့ Mbappe နေနဲ့ဒီယူရိုပြိုင်ပွဲမှာ all time top goal scorer ဖြစ်ဖို့ကတော့ဘယ်လိုမှမဖြစ်နိုင်ဘူးဒီတိုင်းဆိုဘာလို့လဲ2ချိန်တိတိသူ5ခုတကောမှမရဘူးဒါပေမဲ့ကျွန်တော်ကြံတော့ကြံပါသေးတယ်အခု Austria နဲ့ပွဲပြီးမှာ Poland နဲ့ရေ Netherlands နဲ့ပွဲ Mbappe ကယူရိုပြိုင်ပွဲတစ်ခုမှာကိုပေါပျောက်တယ်ဆိုပေမဲ့အပြောင်းလဲချက်ချင်းလုပ်ပြီးတော့ကိုယ်ဒီအများကြီးသွင်းနိုင်ပြီတယ်ဒါပေမဲ့လည်းကဒီလုံးဝအာအားတာကကမ္ဘာဖလားပြိုင်ပွဲမှာ all time top goal ဆိုတာရဲ့ Miloslav Klose ရဲ့ဂိုးကိုမိဖို့၄ဂိုးပဲလိုတဲ့သူကယူရိုမှာတိတသာ struggle ဖြစ်ပြီးတော့ဂိုးမရသေးတဲ့အချက်ပဲခုဆိုရင်နောက်ဆုံးပွဲမှာနှာခေါင်းလိုပါကျိုးသွားတယ်1 by 1ရသွားတဲ့အလုံးကကျွန်တော်တေချာပေါက်ဂိုးပြီးတော့တွတ်ထားတာဆိုတော့ဒီခါလေးကျတော့လေစမ်းချင်တော့ Thomas Müller ကကမ္ဘာဖလားမှာဂိုးတွေအများကြီးသွင်းပြီးတော့ယူရိုမှာမသွင်းနိုင်ဘူးဒီလိုပဲအမ်ဘပ်ပေကလည်းကမ္ဘာဖလားမှာအများကြီးသွင်းတယ် final မှာ hat trick အောင်သွင်းတယ် final တစ်ချိန်ဂိုးသွင်းတယ်ဒါပေမဲ့ euro မှာဂိုးမရသေးဘူးထူးခြားပါလေအမ်ဘပ်ပေတယောက်ခရစ်စတီယာနိုရိုနယ်ဒိုရဲ့ record ကိုမှီဖို့ကတော့ခတ်တယ်ဒါပေမဲ့လေအသက်အရွယ်က25နှစ်ပဲရှိတယ်နောက်ထပ်အနည်းဆုံး3ချိန်သူကစားနိုင်အောင်ပဲ3ချိန်လောက်တော့သူရနိုင်တယ်3ချိန်ပွင့်တော့အနည်းဆုံး2ချိန်2ချိန်မှာသူ5ဂိုး5ဂိုး6ဂိုး12ဂိုးသွင်းမလားအမ်ဘရိုနယ်ဒိုရဲ့စံချိန်ကိုသူချိုးနိုင်မလားအတားအရွယ်ယူရိုကိုမရတဲ့ဘယ်လိုလဲဆိုင်ချိုးနေလားဘလို့ထင်ကြလဲအားလုံးကျေးဇူးတင်ပါတယ်